我一定感谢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 感哎，没得没得干的，没得干的，咱就得干呀。啊，咱都要干的，咱都嘛，开口就把钱拿来，咱都别干去干的，别干的。哎呀，所以没得干的，老傻呀。那不办了，不办了。我哩没得干的，咱都要没得干的，老傻的，没得。妈的，我家的老，你家的傻，老家傻子。啊，开那要了，要差，把你老，你出老。啊，这没办法，你出。哎呀，就不理他，过龙的年，年不成差。ขมย่าไม่ได้แต่เจ้าก็รู้ว่าถ้าใครเนี่ยขมย่าเลยมันรู้ใครขมย่าแต่เนี่ยรู้ว่าเราพี่จะรู้ว่าอะไรเนี่ยที่พงวิญญาณว่าเราเรื่องอะไรมาแค่พี่เนี่ยแหละขมย่าบัวอะไรจุดที่ต้องมาบัวสมัยมาเชื่อว่าจะเจ้าพี่ต้องไปเดี๋ยวมาย้อยน้องก็ซาสุดแต่ก็ขมย่าตีกันเนาะตีน้องจะเอาแค่พี่ตัวที่เจ้ามาขวาจีเจ้าจะได้เรื่องอะไรมาขวา
မြေမဒီမတပိတရောဒုဗ္ဗသတိယာတိရုစရိအဝနိယသဗုဒ္ဓတံပဇာယအနုကမ္ပကတတကာယိယပါပါခရာမေရေရောက်ပြီပါခရာအဲ့ဒါပြီးတယ်ပြီးတယ်အခုတော့မိမအတန်ပါတယ်ဆိုတော့မသူမြန်မာစာဘဝိတရားဟောတဲ့ခံကြဘူးလေဒီလားရှင်တရားဟောအရှင်တရားဟောတာမေဒီလားရှင်တရားမေဒီလားရှင်တရားဟောတာဘဝရတ္တနာမင်္ဂလာခေတ္တနာမေဝတ္တာတမမေဂတိဝါမေတ္တနာတတိပောတုတိတဂါယိဆရာကြားပြီးတော့ပြီးတယ်အပြီးတယ်လို့ပြောတယ်ပြည်ကလည်းချုပ်တယ်တခုတည်းပေါ့ပေါ့ပေါ့အော်အရာဆိုတော့ဒီခါကျတော့ဆရာတော်ကြီးအတက90ကျော်တရားဟောလို့ရှိရင်ပွားတဲ့ကျိုးတချိုးဘောက်ကလီလီထွက်အတန်ဒီလုံးကြီးပြီးတော့မိဘဆက်ထဲအော်ရရန်ချော်မှာရရရအတက်ကလည်းကြီးရ90ကျော်ကြီးတော့ပွားလည်းကျိုးပါဘူးတချိုးဘောက်ကလီလီထွက်အတန်ဒီလုံးကြီးပြီးတော့တရားဟောရင်တချိုးဘောက်ကလေထွက်ကလေထွက်ရှုံးပြုတ်ထည့်နေရအောင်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 เกเกกะทาวะอะเกะทาวะโตโกรวันชังเกกะทาวะโตโกรทาวะอะเกะไอโนเกโรโกเนจาทาวะทาวะชูชูตะทาเดวะมะโนทาวะโตโกรตะกะวะอะเมะโมอะรองยองยังอะเตอะอะโลวะนะวะอะละชูอะระมีเดมะมีเดဒီကကြတော့ကိုမိုးတိန်တံခါးကြီးတာဂျာနေကတံခါးဂျာနေကဂျာနေကကဲလောခေါ်ရွေးချီလို့မိမိလေးလိုက်ဆုံးကြပြီအလုံးကငါဘာကိုရှ िख ောပါပြီဘယာဘယေကဒီမှာရှိပါလေအရှင်တစ်ခါမှာပရိသတ်ကိုမရဘူးအဲ့ရည်ကြီးလို့လည်းငါဘာကိုရှိခိုးပြီးတော့ပြည်ပြည်တော့ဟောရင်တော့မျိုးမျိုးကြီးတော့တိုက်တံပါအောင်ထွေးတာဟေ့ဒီတိုက်တံပါအောင်ထွေးရအဲ့ဒီကနေဟောတဲ့တရားကိုတိကျရတာဟေ့မနေပါဘူးဗျာအေးမတိတော့လည်းဟောတယ်လည်းအပူပဲမဟုတ်တော့ဘူးဟဲ့တိရောဟောပါရမှာရမှာအဲ့ဒါဆိုမှတ်တယ်ဒီကနေဟောတဲ့တရားကစေတလုံးမောင်ဖုံးနဲ့စကားကောင်းတာပဲခေါရနာရီဇာရနဲ့ညောဒါဖုံးပြစ်သွားတယ်ဖုံးပြစ်သွားပြီဖုံးပြစ်ကြောင့်ရဲ့ပြေကြောင့်လည်းနေမိနေစားဟိတ်လူပြေမှာတော့တယ်ငရဲ့ပြေမှာမလုပ်ခိုင်းလာရလေမတက်ကြနဲ့လူပြေမှာတော့တယ်ငရဲ့ပြေမှာတော့အမွှေးနဲ့ပြခိုင်းရတယ်ကျောက်ဖို့ကောင်းတယ်မလုပ်နဲ့လူပြေမှာချက်တယ်ရချက်တယ်ရင်အမွှေးနဲ့ပြခိုင်းရတယ်လူပြေမှာလိတ်တယ်ရလိတ်တယ်ရင်ဒီအမွှေးနဲ့အမြတ်လေပါအမွေးမရှိဘူး။လေပါအမွေးမရှိဘူး။ဒီငရဲတော့ကြာပါဗျာ။နော်။ရဲကြာပါဗျာ။လက်ကရင်။ကောင်းလေးထွက်ကြည့်ဖွကြည့်နဲ့ခံရတယ်။တို့ပါခံရ။ရရ။ရရ။အင်းဒီကကြတော့ခွေးခွေးခွေးတော့ခွေးအိုကြီးချောင်းပြူချောင်းကြားချောင်းပြူချောင်းကြားချီးချောင်းလိုက်အောင်စားတဲ့ခွေးအိုကြီး။ချောင်းကြီးဘာတော့ချီးအကြောင်းမပြောနဲ့။ဘာဖြစ်လဲလို့။ဘိုက်စား။ခွေးကြောင်ပြောတာချင်းကြောင်ပြောတာခွေးတော့ခွေးကိုရဲ့ပဲခွေးကိုရဲ့ပါပါပါရရရခွေးကိုရဲ့ကကကြပီးတယ်ပါပြီးပါပြီးခွေးလူမျိုးလေးခွေးကလာတာလေခွေးမှာကလာတာရှိမင်းတော့မရှိတော့ခွေးလူမျိုးခွေးမှာခွေးလေးခွေးကလာတာရှိတာပေါ့ခွေးတော့ကလာတာခွေးကလာတာတော့ပါခိုင်းခိုင်းရကြောက်အနာကွာကြောက်ရဲ့ရှင်စင်နေနေဘယ်ရကြောက်ရဲ့ရှင်စင်နေနေပါဒီခါကျတော့ခွေးနဲ့ကြောက်နေခိုင်းမတည့်ဘူးအခွေးနဲ့ကြောက်နေခိုင်းတာကိုကြောက်တဲ့ခေတ်ကမကျင်းနေဘူးခွေးကိုခဲနေတယ်ခွေးကခဲလို့မှပြီးအော်ပြေးတယ်ဒီမှာတဲ့ကြောက်နေခွေးနဲ့ခိုင်းနေခိုင်းမနိုင်နိုင်အောင်ချခွေးနဲ့ကြောင်နဲ့ခိုင်းရရခုံးတယ်ဒီမှာခွေးနဲ့ကြောင်နဲ့ခိုင်းညောက်ပြီးပြန်ခွေးနဲ့ကြောင်နဲ့ခိုင်းရဘလို့နှစ်ကောင်းပြီးဘလို့လုတ်ခိုင်းညောက်ကဒီကြားနဲ့ကိုင်းရုံကြီးရိုးနဲ့လုတ်ခိုင်းတာတော့ကြောင်တကယ်ကခဲနဲ့ဒီလိုဒီခွေ
ောင်းပြီးတော့ရောက်တိုင်းပေါ့ကတ်ကတ်ကတ်ဒီဒီကကြတော့ဒီဒီကကွာဟုတ်တခုလောက်ဖွင့်ခိုင်းတော့ပါခိုင်းတနက်ကလေးချက်တော့ဆက်ပြစ်တယ်ဟောတော့ချက်ပြစ်ဆိုပြန်လေးချက်တော့ပြစ်တော့ဟောအဲ့ဒါချက်စီပြစ်တော့ရတော့ဆက်တနက်မနာရဆိုတော့ကွာဆက်တနက်ဆက်တနက်ရှိတယ်တနက်မဆက်တနက်ရှိတယ်မနာရဆိုတော့ဒီမြန်မာနေစားတယ်အေးမြန်ဘိုးဘာမှာတုတ်တာဝဲတုတ်တာဝဲဝဲလေးရဲဘိုင်းကဘုံတစ်လုံးပါဒီစဲဘုံလားတုတ်တာလေလက်ပြဘုံပါလက်ပြဘုံပါအဲ့လက်ပြဘုံကဒီပိုင်းထဲအပြိုးကြီးပြိုးကြာလက်ပြဘုံပြုတ်ကြာပြုတ်ကြာအပြိုးရရောင်ပြထအောင်အပြိုးရရောင်ပြထအောင်အဲ့ဒါဆိုပြီးရောရောင်ရောင်ဘာလဲငါမရှိဘူးဘာမရှိဘူးဒီဒီပြဘုံပြုတ်ကြတာအပြိုးရမသိဘဲဘာလို့ထကြောင်းလဲအပြိုးရလက်ပြဘုံမချဘူးနှလုံးတော့တော့တနာတယ်ပေးလို့တော့ပြောတာပြောတာဖြစ်နိုင်တယ်ဒီအပြိုးကြီးလက်ပြဘုံနှလုံးတော့ပေးဖို့တိုင်တိုင်ကြာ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 လင်းဝဲရစတယ်စတယ်ရှီရပါတော့လေးပေါက်ချင်ပါဘူးလေးစနိုးတယ်ဟောလေးစနိုးတယ်စတယ်လက်အောင်ရှောင်းလို့လက်လို့ကောင်းဖြတ်လိုက်ပါရင်တော့တက်ပါတယ်ဟုတ်တယ်လေးရတော့ဆိုင်ကတော့ဝင်လို့တာဆိုတာဆိုတာစတယ်စတယ်လင်းဝဲစတယ်နော်စတယ ဒီလိုပါ